อ่าโซโลจิเมงโลบ่ลงนี่อย่าตั้วพี่เนาะงาดิมาชิโลล่ะเจนเราจมารัวดิมาชิโลล่ะตุบวะดิมาชิโลล่ะดิอะမျိုးသမီးอ่ะดิมาชิโลล่ะဆိုတဲ့ဟာလေးမေးလို့ရတယ်ဟုတ်ပလားဒါကိုအစားထည့်မယ်ဆိုရင်စာကြောင်းပေါင်းများစွာရှိပါလေဗျအများကြီးပဲတမ်းပြီးကောင်းပြီမမဒီမာရှိလို့လားဘယ်လိုပြောမလဲမမဒီမာရှိလို့လားပြောချင်ဟုတ်ကဲ့ Is Donna Dimashi Lula? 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 Is Donna Dimashi Lula?
President Obama here. President Obama ကဒီမှာရှိလို့လာဟုတ်ကြာသွားပြီအဲ့တော့ကျမအဖေဒီမှာရှိလို့လာပြောကြည့်အောင်နည်းနည်းဆင့်ပွားပြီးတိုးကြည့်မယ်နော်Is my father? အဲ့ဒါညာနဲ့ကွန်ပြူရုံပဲအဲ့တော့သကလုံးကဘာမှသိပြောင်းတာမဟုတ် here ပဲ here and here are here are here is here is here ဘာတွေပြောင်းသွားမယ်ဆိုရင်ဟုတ်ပါ subject တွေပြောင်းသွားမယ်ဩဘာမာတို့ဒေါ်နန်တို့ခွန်ဒီစာတို့ဘာတကေကီတို့အကုန်လုံးပြောင်းသွားမယ်ဟုတ်လားပြောင်းလဲပြောင်းနေခြင်းနဲ့နာမည်တွေကိုပြောင်းသွားမယ်ဟုတ်နော် okay အဖြေတော့ is she here သူမဒီမှာရှိလို့လားဆိုရင်She တယ်လို့ပြောရင် yes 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 why she was saying with my she s a g she is ဒီအတိုင်းကိုပြန်ရေးမှာဗျာ yes she is here yes oh သူမဒီမှာရှိတယ် yes she is here ကြားပြီနော်တကယ်လို့ no မရှိဘူးဆိုရင်ဘယ်လိုပြောမလို့No. No. ပြောစမ်းမတရား No. She is not here. အားထက်လိုက်လေ Not. မဟုတ်ဘူးမရှိဘူးမသွားဘူးမလာဘူးမစားဘူးမအိပ်ဘူးမနေဘူးမကြိုက်ဘူးမချစ်ဘူးအဲ့ဒါ Not ကြီးပဲ No. ဒီမှာမရှိဘူး Not. ဒီ Not ကဆရာတို့ဒီမှာသင်ခဲ့ပြီးပါပြီ။ကဲကျောင်းသားတယောက်ဖြစ်တယ် I am aStupid. Student. ကျွန်တော်ကျောင်းသားတယောက်မဟုတ်ဘူး I am not a student.